ကဲမင်္ဂလာပါဗျာဒီနေ့ sharing လုပ်ပေးချင်တာကဘာလဲဒီနေ့လည်းဒီနေ့တိခုတည်းမှာတရက်တည်းမှာ sharing ရဘာလို့လဲဖြစ်နေnote တော့တီးတော့တီးတယ် C key C မြင်တယ် C key ကိုဘယ်အစတီးရင် C ရအများကြီးပဲเนาะဘယ် C ကနေစတီးရအောင်မလား C ရှိသေးတယ်နေရာတော့အများကြီးရှိတယ်ဘယ် C ကနေစတီးရမှာလဲ note ထဲမှာဆိုရင်အပေါ်ဆက်အောက်ဆက်မပါဘူးဆို middle ဆိုတာဘာပြောချင်လဲစနေရပုံတီးပြီးတော့ပြောရတယ်အလဲအကန့်ပေါ့စနေရအလဲအပိုင်းပေါ့နော်ကီးဘုံအောင်ဆိုဘယ်ဘက်မှာနှစ်ခုရှိတယ်ညာဘက်မှာနှစ်ခုရှိတယ်ဘယ်ဘက်မှာကျတော့2နဲ့3ရှိတယ်ပြီး4လာတယ်4ရဲ့ညာဘက်မှာကျတော့5နဲ့6နဲ့ရှိတယ်ဒီ octave တွေပေါ့အဲ့ဒီတော့ကျွန်တော်တို့ကအခု guitar ပေါ်မှာဆိုအယိုးရှင်းဆုံးပြောမယ်ဘာကဟိုပါလဲဘာလဲ middle C ရပါမှာလဲmiddle C ဒီမှာ middle D လို့ middle E လို့တီးမှာပေါ့ D တော့တီးပဲဘယ် D ကနေစတီးရမလဲ E ကီးမှာ E ကနေဘယ် E ကနေစတီး E ရဲ့အများကြီး F ကပြန်လာတယ်အဲ့လိုမျိုးအဲ့တော့ middle C ကိုကျွန်တော်တီးဖို့ C ကိုတီးဖို့ဘယ်ကျိုးတွေမှာ C ရှိတယ်နှစ်ကျိုးရဲ့နံပါတ်1ကမှာ C အဲ့ဒီ C က middle C ဖြစ်ပါတယ်ဗျပြီးရင်3ကျိုးရဲ့5ဘက်မြောက်မှာ middle C ဖြစ်ပါတယ်ခင်ဗျ12ကွ17 4ကျိုးရဲ့10ကမြောက်က middle C ဖြစ်ပါတယ်ခင်ဗျ22ပါနော်23ပါ24ပါဆိုရင်ဒီကောင်ကတော့ဖြစ်သွားမယ်ရောက်တော့တယ်12 73 74 75 76 79 20 6ကျိုးရဲ့အကွက်20မြောက်ဟာလဲ middle C ဖြစ်ပါတယ်ဆိုတော့ middle C ဆိုတာ C4 ကိုပြောတာကဲကျွန်တော် C2 ရှာမယ်ဘယ်လိုရှာမလဲfa mi re do ဒါ C2 ဖြစ်ပါတယ်ခင်ဗျာဒါမျိုးရှာအဲ့တော့ C ကိုသိပြီဆိုရင် D ရဲ့ middle D ရပါမှာလဲတွေ့ D4 ပေါ့နော်ဒါ C4 ဆိုဒါ D4 ပေါ့ E4 ပေါ့ F4 G4 A4 B4 C ရော C ပဲ C4 မဟုတ်တော့ဒီကောင်ကျတော့ဘာဖြစ်သွားမလဲ C5 တဲ့ဝင်သွားမလားနော်ဒီမှာ C4 ဆိုတော့ဒီကောင် C5 တဲ့ဝင်သွားပါပြီ C4 ကဒီမှာဆိုတော့ C5 တဲ့ဝင်သွားပါပြီအဲ့တော့ကိုကတီးရမှာက middle တွေကိုတီးရမယ် middle C ကိုတီးပြီးဆိုမှဒီသူတဲ့တစ်စင်းနေတာတီး octave တစ်စင်းမြင့်တာတစ်စင်းနေတာတီးရမယ်အခြေခံအဖြစ် share လုပ်ပေးချင်တာပါလဲဆိုတော့ keyboard ပုံမူပြောမယ်ဆိုရင် middle C ရဲ့နှိမ့်တဲ့အတန်ကိုဘယ်လိုခေါ်လဲအဲ့ဒါကို low လို့ခေါ်တယ် low mid C ပေါ့အဲ့ဒါစနေနဲ့အောက်မှာအဆက်တစ်ဆက်ပါတဲ့ကောင် low C low C တဲ့အောက်မှာဆက်နှစ်ဆက်ပါတဲ့ကောင်ကျတော့ bass C လို့ခေါ်တယ်ကျွန်တော်တို့ဒီမှာပါလဲ middle C ဒါ low C ဒါ low C ကြီးပဲပါတယ်အဲ့ဒီပုံမှာဒီမှာ9ကျိုး12ကျိုးလို့ပါရင်တော့ဒီမှာတော့ကျိုးကြီးထပ်တက်မယ်ဆိုတော့ဒီမှာ bass C ပါပုံမှန်ဖြစ်တော့ C က low C ကြီးပဲပါ low C ကဘာပြောချင်လဲဆိုရင် middle C က C4 ဆိုတော့ low C က C3 ဖြစ်ပါတယ်ခင်ဗျာနော်အခြေခံအဖြစ်ဘုဒ္ဓတာအနေနဲ့သိဖို့ဆိုရင် middle C ရဲ့တစ်စနစ်နဲ့ C ဆိုရင်ပါတယ် low C middle C ရဲ့20စနစ်နဲ့ C ဆိုရင် bass C အဲ့လိုပဲ middle C ရဲ့တစ်စနစ်မြင့်နဲ့ C ပုံမှန်ဆက်ပါတဲ့ C ကျတော့ high C အဆက်ဆက်ပါတဲ့ C ကျတော့ treble C လို့ခေါ်တယ်ခင်ဗျာနော် middle C က C4 ဆိုဟိုကောင် C5 C6 middle C က C4 ဆိုဟိုဘက်ကနေနဲ့ကောင်တွေက C3 နဲ့ C2 ဖြစ်ပါတယ်ခင်ဗျာ sharing လုပ်ပေးတာပါမှတ်ထားလို့ရပါတယ်နော် C class ကပြောမှဆိုဘာ share ခြင်းလဲဆိုတော့24ပါးရှိတဲ့ guitar အများဆုံးတီးလို့ရတာပါလဲဆိုတော့ E note ပဲဗျာ24ပါးမှာနောက်ဆုံးတီးရတဲ့ E note ဒီမှာဆိုရင်ကျွန်တော် D ကြီးပဲတီးရတယ်ဒါ D ဆိုတော့24ပါးမှာဆိုတော့ဒါ E ကြီးတီးလို့ရတယ်ပေါ့နော်ဒါ E note အမြင့်ဆုံးအဲ့ E note ကဘာ E ဖြစ်မလဲဆိုတော့ E6 ဖြစ်နိုင်မလားဆိုတော့ဒါ middle C လို့ပြောရတယ်ဆိုတော့ဒီကောင်ကကျတော့ high C C5 E F G A B C C6 ဖြစ်သွားပြီဒါ E6 အတိအကျပြောမှာဆိုရင်24မှာနောက်ဆုံးအမြင့်ဆုံးတီးနိုင်တဲ့ note က E6 ဖြစ်ပါတယ်ခင်ဗျ E4 မှာအဆက်မပါဘူး E4 မှာအဆက်မပါဘူးပုံမှန်ဆက်ကောင် E6 မှာဆိုပုံမှန်အဆက်နှစ်ဆက်ပါအဆက်နှစ်ဆက်ပါတဲ့ E တီးလို့ရတယ် C ကနေဆိုတော့ Do Re Mi အမြင့်ဆုံးတီးနိုင်တဲ့ note က Do Re Mi ပဲမတုံးရတဲ့တီးမှာနော် Do Re Mi အဆက်နှစ်ဆက်ပါတဲ့ Do Re Mi Mi ပေါ့
စီကီမှာဆိုမီလို့အမြင့်ဆုံးပဲ20ပါတယ်ပေါ့24ပေါ့အမြင့်ဆုံးဒီနိုင်တော့ပဲတွန်းတင်တော့မပြောတတ်ပါဘူးเนาะ share ရဲမှာကဒါလေးတွေသိကြဖို့လိုရတယ်เนาะ share ပေးလိုက်ပါတယ်